မေရိကန်နိုင်ငံအလက်စကာပြည်နယ်အရှေ့တောင်ပိုင်းနဲ့မလန်မကန်ကရေပြင်ထဲမှာဟမ်ဘတ်ဝေလာငါးတွေအစားရှာနေပုံနဲ့ပတ်သက်တဲ့လေးလာတွေ့ရှိချက်အစ်စ်ကိုဖော်ပြထားတဲ့ဗီဒီယိုမှတ်တမ်းတစ်ခုကိုဟာဝိုင်တက္ကသိုလ်ကသူတည်တီတီကထုတ်ဖော်ပြသလိုက်ပါတယ်။ခေါင်းငင်ကနေဒရုန်းနဲ့ရိုက်ကူးမှုအရာရောဝေလာငါးရဲ့ရှူဒေါင်းကနေပါရိုက်ကူးထားတဲ့အဲ့ဒီမှတ်တမ်းဗီဒီယိုရဲ့မှာတော့ဟမ်ဘတ်ဝေလာငါးတွေဟာဘူစီပေါင်းတွေကိုဒရက်ဆက်မုတ်ထုံနေပြီးသူတို့ရဲ့သားခေါင်ကိုစားတောက်နိုင်ဖို့အခွင့်အလမ်းဖန်တီးနေပုံကိုပြသထားပါတယ်။အဲ့ဒီဝေလာငါးတွေဟာငါးအုပ်ရဲ့အောက်ဖက်ကိုဘူစီပေါင်းတွေကိုမုတ်ထုတ်လိုက်ပြီးပိုက်ကွန်တစ်ခုတစ်ပွဲဖန်တီးလိုက်ကတစ်ချိန်ထဲမှာပဲအကောင်ရည်ရာနဲ့ချီတဲ့ငါးတွေကိုဖန်ယူစားတောက်နိုင်ခဲ့ပုံကိုလည်းမြင်တွေ့ရမှာပဲဖြစ်ပါတယ်။ဟဝိုင်တက္ကသိုလ်ရဲ့မိုနာပင်လယ်ပြင်နိုတိုက်တရဝါသူတည်တနာပြုလေးလာရေးပရိုဂရမ်ရဲ့ဒါရိုက်တာဖြစ်သူလာ့စ်ဘာဂျာတာကအဲ့ဒီမှတ်တမ်းဗီဒီယိုကတကယ့်ကိုလေးလာတွေးရှိမှုအသစ်တရပါပဲ။ကျွန်တော်တို့ကအဲ့ဒီတရဝါတွေသူတို့ရဲ့တားကောင်ကိုဘလို့ထိန်းချုပ်ပြီးဘလို့ဖန်စီဖို့စ조사တယ်ဆိုတာကိုစူးစမ်းလေ့လာနေတာပါ။အဲ့ဒီဗီဒီယိုမှတ်တမ်းကြောင့်ကျွန်တော်တို့အရင်ကမလုံနိုင်ခဲ့တဲ့လေးလာတွေးရှိမှုအသစ်တွေကိုတွေးရှိခဲ့ပါလေလို့ပြောခဲ့ပါတယ်။သူတေတီတီဟာဝေလာငါးတွေရဲ့ရှူဒေါင်းကနေရိုက်ကူးထားတဲ့မှတ်တမ်းဗီဒီယိုကိုရရှိဖို့အတွက်ကင်မရာတက်ဆင်ထားတဲ့တီနီယာပြအီလက်ထရောနစ်ကပ္ပားတွေကိုအသုံးပြုခဲ့ရတာဖြစ်တယ်လို့သိရပါတယ်။ဟမ်ဘတ်ဝေလာငါးတွေဟာဘယ်လင်ဝေလာငါးမျိုးစေ့ဝင်ဖြစ်ပြီးအရွယ်ရောက်ပြီးသားဝေလာငါးတွေဟာအလျား12မီတာကနေ16မီတာအထိရှိကအလေးချိန်ကတော့မက်ထရစ်တန်25တန်ကနေ30လောက်ထိရှိနိုင်တယ်လို့သိရပါတယ်။အဲ့ဒီဝေလာငါးတွေဟာတမူထူးခြားတဲ့ခန္ဓာကိုယ်ပုံသဏ္ဍာန်ရှိကရင်းအုပ်ဆူးလောင်တဲ့ဥကောက်မှလည်းပူရီပါရှိပြီးဝေလာငါးကြည့်ရှုသူတွေရဲ့အချစ်တော်လည်းဖြစ်ပါတယ်။ဟမ်ဘတ်ဝေလာငါးအထိဟာ10မိနစ်ကနေမိနစ်20အထိတင်းကြီးတက်တယ်လို့လည်းသိရပါတယ်။